ရေးလေးစစ်နေရဆိုတာဖွင့်ထုတ်ရင်လည်းတက်နိုင်နေပါကငွေအားဖြင့်လည်းကိုတက်နိုင်တယ်လို့တောက်လျှောက်လှူဖြစ်ခြင်းဒီလိုမျိုးပေါ့နော်အဲအတန်ဌာနအဖြစ်လည်းဖွင့်ထုတ်ပွဲလေးတွေစုပြီးတော့လှူခံပေးပြီးတော့လှူဖြစ်တယ်မြန်မာလူမျိုးတွေကကြာအရန်ကိုစိတ်နာသရာကြောင့်ထက်တန်နေအရန်ကိုဟိုကို့မှာရှိအောင်မျှဝေပေးတဲ့စိတ်ကမြန်မာတွေရဲ့ချစ်စရာအရန်ကောင်းတဲ့စိတ်ဓာတ်လေးတစ်ခုဖြစ်တယ်ပြီးတော့ဖွင့်ထုတ်ဒီအချိန်မှာဒီနေရာလေးမှာဒီလိုလေးရက်တီခွင့်ရတယ်ဆိုတာဒီဒေတာတွေမှာအခုဒီရေးပေးဖြစ်သွားတဲ့နေရာလေးမှာဖွင့်ထုတ်သွားဆိုခဲ့တဲ့သူတို့ရဲ့ဂျေဆူလေးနေဖွင့်ထုတ်ဒီနေ့မှာဒီလိုနေထားလေးမှာစားနိုင်တောက်နိုင်နေနိုင်တယ်မိဘဂျေဆူစားနိုင်တယ်လှူနိုင်တန်းနိုင်တယ်ဆိုတော့သူတို့စီကစုံရည်တွေကိုပဲဖွင့်ထုတ်ယူခဲ့တာဆိုတော့ဖွင့်ထုတ်ဘက်ကလည်းစံရည်လေးနေနဲ့တက်နိုင်တဲ့အချိန်လေးမှာပြန်ပြီးတော့ဖြည့်ဆည်းပေးခြင်းနဲ့တော်တော်ရောလမ်းမှာဆိုဖို့ဆိုရင်ရှက်တယ်ကျွန်မလည်းဖွင့်ပြတော့လမ်းမှာဆိုဖို့ရှက်တယ်ဘာလဲဟိုအခုလိုလူတွေလူတွေကလည်းသိရပြလားတကယ်ကိုစိုက်ကားဓမ္မအစကစီဓမ္မအစတွေ့ရနေဟာအဲ့ဖက်ကလည်းရှိနေတာသူတို့တက်နိုင်တော့ပေါ့နော်ထဲမလူကလူပဲလူထဲ့သွားတယ်အဲ့ဒါကြောင့်ကိုစစ်ပြောစစ်ပြောဒီမှာရှက်တဲ့စိတ်ကိုနောက်ထားလိုက်တော့ဘလို့စေမှာတစ်ဖက်ကရေပေးသိပြီသူတွေဒုက္ခရောက်နေတာကိုသူတို့လည်းကိုတို့တက်နိုင်အားနဲ့သူတို့လည်းအဆင်ပြေသွားရင်လို့ရှိတယ်ကိုတို့လည်းလူတွေကသူတို့လည်းအဆင်ပြေသွားတော့ပေါ့နော်အဲ့လိုစိတ်နဲ့စွတ်တော့ဒီအချိန်မှာလူတိုင်းကအားလုံးကပြေလည်နေရခြောက်လည်နေရမဟုတ်ဘူးအခြေခံလူတိုင်းစားလဲသူ့လာနေသူလူလည်းတန်းစားလဲလူလည်းတန်းစားပြောအားလုံးကသူ့အဖို့သူ့ဒုက္ခနဲ့သူရှိနေတယ်အဲ့ဒါလေးကိုသူတို့ကအခုကလေ900ဆိုလဲဟုတ်တယ်1000ဆိုလဲဟုတ်တယ်900ဆိုလဲဟုတ်တယ်သူတို့ထည့်လိုက်တဲ့ဟာတွေကိုလေဖွင့်ရတယ်ဟိုပတ်စံနေလို့မမြင်မဲနဲ့မေတ္တာတရားတွေလို့ပဲမြင်တယ်သူတို့ရဲ့ရှင်ထဲမှာရှိတဲ့မေတ္တာတွေရိုးဖိတ်ကြလာဒါသူတို့စားမဲ့ထမင်းတစ်ပံကိုတဝက်ခွဲကျွေးလိုက်တယ်လို့ဖွင့်ရတော့မြင်ပါဆူလည်းကောင်းတယ်အကလည်းကောင်းတယ်အတန်လည်းကောင်းတယ်ဒီဥဆောင်လည်းကောင်းတယ်အသက်ဘက်မှာတိုးတက်အောင်ရင်ကြီးပွားချမ်းသာပါစေပြီးရင်ဆုမေးပြပါစေရှင်အချိုင်းရဲ့ sorry to do you let's say it's saying nothing baby break ให้สู่ไทยนะ1 lady show หลุดๆไปเลยสังจองดิสังจองมื้อเนี่ยมาป่วย1 lady show ลาลงตัวแล้วป่ะยีเบ้อหลุดอ่ะยีเบ้อหลุดอ่ะหอมได้กูดูยามานะจมาเนาะบาบาพี่ๆคุณโหญาติมาเลยอ่ะฉันจองยีนี่เลยกูดูยามาเอ้ยคุณอ่ะอเปญมาป่วยสู่รู้ชื่อเนาะประสันเนี่ยเนาะตะป่วยป่วยจีบลาวเลยสอชื่อเนี่ยยังมากเลยตึก100เนี่ยจีบไปอ่ะถ้าเป็นแม้กูสู่รู้ชื่อยีเบ้อหลุดอ่ะยีเบ้อหลุดอ่ะสีเลไซสีเลไซตาเลไซကောက်ဆိုင်ဆိုင်ပြီးတော့မှတကယ်ကိုပရာဟိတစိတ်အပြည့်နဲ့လာပြီးတော့မှလှုပ်ပေးတာအရှင်းဆုံးလို့ရှိရင်ဝမ်လစ်ရှို6ပုံဆိုသွားတာအတေလာဆက်ပွင့်လို့ရေအခုဒီလိုရေလေးဖြစ်နေရဆိုတာပွင့်လို့ရေလည်းတက်နိုင်တဲ့ဘက်ကငွေအားဖြစ်နေကိုတက်နိုင်တယ်လို့တောက်လျှောက်လှူဖြစ်ခြင်းဒီလိုမျိုးပေါ့နော်အအတန်ဌာနအဖြစ်နေပွင့်လို့ပွဲလေးတွေစုပြီးတော့လှူခံပေးပြီးတော့လှူဖြစ်တယ်တချို့နေရာလည်းပြောကြတယ်ဟဲ့အမှုပညာရှင်တွေပဲပတ်စံနေရှိရပဲကွာကိုလှူပါလားဆိုပွင့်လို့ရေတက်နိုင်တဲ့လောက်ဒီလေးလှူနေပါပွင့်လို့လှူနိုင်တယ်ဆိုပွင့်လို့တနိုင်မဲရမယ်ပွင့်လို့ရေအားလေးနဲ့ချက်ပြီးတော့လှူခံနေဆိုလို့ရှိရင်ပွင့်လို့ချစ်တဲ့ဟုတ်တယ်ဟုတ်တယ်အဲ့ဒါလေးကိုဖြစ်စေချင်တာနောက်တစ်ခုကကြမြန်မာလူမျိုးတွေကကြအရန်ကိုစိတ်နာသရာကြောင့်ထက်တန်နေအရန်ကိုဟိုကို့မှာရှိအောင်မျှဝေပေးတဲ့စိတ်ကမြန်မာတွေရဲ့ချစ်စရာအရန်ကောင်းတဲ့စိတ်ဓာတ်လေးတစ်ခုဖြစ်တယ်ပြီးတော့ပွင့်လို့ဒီအချိန်မှာဒီနေရာလေးမှာဒီလိုလေးရက်တီခွင့်ရတယ်ဆိုတာဒီဒေတာတွေမှာအခုဒီရေးပေးဖြစ်သွားတဲ့နေရာလေးမှာပွင့်လို့သွားဆိုခဲ့တဲ့သူတို့ရဲ့ဂျေဆူလေးနဲ့ပွင့်လို့ဒီနေ့မှာဒီလိုနေထားလေးမှာစားနိုင်တောက်နိုင်နေနိုင်တယ်မိဘဂျေဆူစားနိုင်တယ်လှူနိုင်တန်းနိုင်တယ်ဆိုတော့သူတို့စီကစုံရည်တွေကိုပဲပွင့်လို့ယူခဲ့တာဆိုတော့ပွင့်တဲ့ဘက်ကလည်းစံရည်လေးနေနဲ့တက်နိုင်တဲ့အချိန်လေးမှာပြန်ပြီးတော့ဖြည့်ဆည်းပေးခြင်းနဲ့ဟိုပွင့်လို့သူတို့အများကြီးပွင့်လို့ပေးခဲ့ပြီးတယ်ဒီအချိန်မှာသူတို့ဟိုပွင့်လို့တက်နိုင်တဲ့ဘက်ကပြန်ပြီးတော့ကူညီခြင်းနဲ့အဲ့တော့ငွေအားနဲ့ရောစိတ်ဓာတ်ခွန်အားနဲ့ရောဘာဖြစ်လို့သူတို့ရဲ့စီခေမှာပွင့်လို့ဒီလိုလေးအလှခံပေးတာချင်းအော်သူတို့ငါတို့ဘလောက်ချစ်လဲငါတို့အတွက်သူတို့ကတကယ်ကိုမိသားစုစိတ်ဓာတ်နဲ့ဝန်းရံပေးတယ်ဆိုရယ်စိတ်ဓာတ်သူတို့အဲ့လိုစိတ်ဓာတ်ခွန်အားလေးလည်းရရှိခြင်းနဲ့ပြီးတော့ခွန်ရည်သားသမီးတွေနဲ့ပွင့်လို့ထပ်ပြီးရေဆက်ဆောင်ခြင်းနဲ့အလှလေးအဆောင်ပွင့်စုအငြင်းနဲ့ပြောတယ်ဟိုတသိန်းလူမှနှစ်သိန်းလူမှအလှမဟုတ်ဘူး900 1000 9000 1000နဲ့စလို့လဲ900 1000နဲ့ပေါင်းရင်လဲ9သိန်းနဲ့သိန်း90တွေဖြစ်သွားတာပဲအဆောင်ပွင့်ရအဲ့လိုသဘောလေးနဲ့အားလုံးကိုလိုက်ပြီးတော့တက်နိုင်တဲ့လောက်ဒီအတန်ဌာနလေးလည်းလို့ဖြစ်တာပါဟုတ်ပါကျွန်တော်တို့ကတာလို့ခေါ်ပါလေဟုတ်တော်တော်ရောလမ်းမှာဆိုဖို့ဆိုရင်ရှက်တယ်ကျွန်မလည်းဖွင့်ပြတော့လမ်းမှာဆိုဖို့ရှက်တယ်ဘာလဲဟိုအခုလိုလူတွေလူတွေကလည်းသိရပြလားတကယ်ကိုစိုက်ကားဓမ္မအစကစီဓမ္မအစတွေ့ရနေဟာအဲ့ဖက်ကလည်းရှိနေတာသူတို့တက်နိုင်တော့ပေါ့နော်ထဲမလူကလူပဲလူထည့်သွားတယ်အဲ့ဒါကြောင့်ကိုစစ်ပြောစစ်ပြောဒီမှာရှက်တဲ့စိတ်ကိုနောက်ထားလိုက်တော့ဘလို့စေမှာတစ်ဖက်ကရေပေးသိပြီသူတွေဒုက္ခရောက်နေတာကိုသူတို့လည်းကိုတို့တက်နိုင်အားနဲ့သူတို့လည်းအဆင်ပြေသွားရင်လို့ရှိတယ်ကိုတို့လည်းသူတို့ရသူတို့လည်းအဆင်ပြေသွားတော့ပေါ့နော်အဲ့လိုစိတ်နဲ့စွတ်တော့
နောက်ပြီးတော့မှကူညီကြတာပေါ့နော်။တောင်းနေလှူနေရဆိုတာလေတကယ်ဥရိ NDA လို့ပါသလိုကိုရီရွေးကျူမောင်နှမရွေးပြီးပါသလိုချို့ဆိုရင်လေဈေးလာရောက်နေသည်ဈေးတယ်လေဗန်းလေးနဲ့ဈေးရောက်နေတကယ်ကိုအခြေခံလူရန်စားကိုခလေးလေးညီမလေးညီမလေးတို့လည်းစိတ်ကအရန်ပြည်တည်ရှိတယ်သူတို့ဆိုရင်ဒီတနေ့မှာထမင်းစားဖို့တကယ်ကိုမကူညီစားဟုတ်တယ်ဒီစိတ်မှာလူရန်ရောအားလုံးကပြေးလေနေရခြောက်လေနေရမဟုတ်ဘူးအခြေခံလူရန်စားလေသူ့ဟာနဲ့သူလူလည်းတန်းစားလေလူလည်းတန်းစားပြောင်းအားလုံးကသူ့အဖို့သူ့ဒုက္ခနဲ့သူရှိနေအဲ့ဒါလေးကိုသူတို့ကအခုကလေ900ဆိုလေဟုတ်တယ်1000ဆိုလေဟုတ်တယ်900ဆိုလေဟုတ်တယ်သူတို့ထည့်လိုက်တဲ့ဟာတွေကိုလေဖွင့်ရလေဟိုပတ်စံနေလို့မမြင်မဲနဲ့မေတ္တာတရားတွေလို့ပဲမြင်တယ်သူတို့ရဲ့ရှင်နေမှာရှိရမေတ္တာတွေရိုဖိတ်ကြလာဒါသူတို့စားမဲ့ထမင်းတပံကောင်တဝက်ခွဲကျွေးလိုက်တယ်လို့ဖွင့်ရတော့မြင်ပါတယ်အဲ့ထက်လေတအားကိုလေဟိုကြည်လဲကြည်နူတယ်ပိတိလဲဖြစ်တယ်လို့ဘယ်လိုပြောမလဲ1နဲ့1ပါလေတခါလေးဆိုလေသူတို့လေးတွေကိုမြင်လိုက်ကိုလေငိုရောင်ငိုချင်တယ်ဒီလားအဲ့လိုပဲပေါ့ဒီကုနိုဒီဂျီဘေးဒုက္ခတွေကိုလေကို YouTube မှာတွေ့ရတဲ့ချိန်ကြရတယ်လေတကယ်ကိုကိုမိသားစုတွေရင်ဆိုင်နေရတယ်လို့ပဲအရန်ကိုထိခိုက်ကြည်ခွဲရပါတယ်အဘကိုသူတို့ရင်ထဲမှာသူတို့တည်တဲ့လူပညာရှင်တွေလာဆိုလို့ဆိုအာရင်ထဲမှာဘာဖြစ်သူကစိတ်တည်ငါမပျော်ရတော့ပျော်ပြီးတော့မှဘာဖြစ်သူရဲ့လမ်းသွားရင်းနဲ့ပဲဖြစ်ဖြစ်ပါလာတဲ့ဟာလေးတို့နော်အဲ့ထက်ဘာရှောထက်ထက်ဆက်ထက်ဟောအဲ့တော့ကြည့်ပြီးတော့မှအရန်ကိုပိတိပြရတယ်နော်ချို့ကြီးကြာတော့လူချင်းတဲ့ချို့ဆိုရင်အိမ်မှာဟိုအိမ်မှာနေပေမဲ့ထားမှာတော့လူကြီးရင်ဖြစ်လို့အောက်မစင်းနိုင်လို့အကြောင်းကြောင့်တော့ချင်းပေမဲ့မလှနိုင်နိုင်ရှာဆိုပွင့်ဆိုနေတဲ့ပြောတယ်ဟိုဥမာဒီလိုရက်ကွက်လေးမှာအလှခဏပဲဖြစ်အဲ့ဆိုရင်ပွင့်အပေါ်တဲ့ဒီရနေပြီးတော့လှူချင်းတော့လက်ကလေးကျလိုက်ပါပြစ်ချလိုက်ပါပွင့်နားလေဘာလို့လဲဆိုအကုန်လုံးကလှူချင်းနဲ့အချီနေနဲ့အချိန်ခါရတချို့ဆိုဥမာထားပါတော့စမ်းမရေးရအောင်မစင်းနိုင်တဲ့သူတွေရှိနေဥမာဘလို့ဈေးကြီးဈေးကြီးမှာလိုက်ပြီးတော့အလှခဏနဲ့ဆိုလည်းဒီလိုပဲဈေးသူဈေးသားတွေကလှူချင်းနေတိုင်းမဲ့တို့ကဈေးကတို့ကအချိန်လေးခွင့်နေရတာဖြစ်နေဆိုစိုက်ခွင့်နေရဖြစ်တဲ့အတွက်တို့ကိုယ်တိုင်သွားပြီးမလှူနိုင်အဲ့တော့တို့ရဲ့လူကျင်တဲ့စိတ်ထက်လေးတော့ပွင့်တော့ကလည်းအလှခံတဲ့ဘယ်လိုပြောမြန်မာလူမျိုးမှာလူကျင်တဲ့သူရဲ့အလှခံတဲ့ပုံစံရဲ့ရှိမှာပဲတကယ်ကိုအလှကအထလေးမြောက်တာဆိုတော့တို့ကတကယ်ကိုလူကျင်တဲ့ပွင့်တော့လည်းသွားပြီးအလှခံတယ်ဆိုတော့တကယ်ကိုလေဟိုကွက်လက်လေးတွေကိုပွင့်လို့နိုင်နေတဲ့ကနေတယောက်တစ်ဆက်တယောက်တစ်ဆက်ဝိုင်းဖြည့်နေရေအိုင်လေးတွေပင်လေးတွေဖြစ်ပြီးတော့တကယ်ကိုဟိုပြေးသွားတဲ့ဟိုဘယ်လိုပြောမလဲအပိုင်းဝိုင်းလေးတစ်ခုပြန်ပြီးတော့ထူထောင်နိုင်မိမယ်လို့လည်းရှုံးကြည့်ပါတယ်တကယ်ပါကိုရှင်တဲ့ပွင့်တော့ဆိုတာတကယ်ကိုလေအိုးတွေကကိုယ့်ရဲ့တကယ်ကိုအကိုလိုအမလိုအမေလိုအဖေလိုကိုချစ်ခင်လေးစားရှုတရားကိုဆိုလေကိုစစ်ကပြောတာလူလူလုံးညာနော်ဆိုတော့အားသာညီမလေးထင်းနေဟာတာလေးတစ်ဖက်ပါလေပါကိုစစ်နဲ့ပွင့်နေရကြတော့ခေပါခေလာလေးတက်တန်းကတော်တော်ချစ်အကျွတ်ကြီးကြာပြီနော်ပွင့်တော့ဟိုဝေးဆိုရကိုစစ်တော့တကယ်ကိုနိုင်ငံကြောင်ဆိုတော့ပွင့်တော့ကိုစစ်တို့တချင်နေကြီးပွားလားအကြီးကြီးလာရအပေါ်မပြောနဲ့ကိုစစ်ကလာရှုတာလာရှုမှနေတယ်တကယ်ကလေးပွားတွေကလည်းပွင့်အောင်အားပေးလာချင်မှဖြစ်ရလေဘောင်းကြိုင်ဒီကဘာတကယ်ဘာပြောကိုအကိုလို့ခေါ်ရမယ်အကိုလို့သာခေါ်တာတကယ်တမ်းလေအကိုရွေးပါပဲကိုလို့ရွေးလို့ပြောရင်လည်းကိုကလှုပ်ခံရမယ်လေဘာပြောအလှူနဲ့ဆိုတော့တိတိတန့်လေးဖြီးရတာပေါ့နော်အဲ့ဒီမှာကိုစစ်ဒီဥမာဘာပြောဒီရပါတောင်းနေကြရင်ကိုစစ်တို့မနေ့စောစီငစိမ်းတန်းနေစီးရီရှိရလေစီးရီပါကိုကိုစစ်နဲ့ရဟန်းမနဲ့ကစောင်းပေါက်ရှိရမြင့်မြင့်နေဆိုတဲ့မိုင်းနဲ့စောင်းပေါက်ရှိရမလားเดี๋ยวเอาเทอะไรเนี่ยตั้วจ๋าเลยลูกค้าจ๋าไอ้หลุเปล่าไอ้หลุเปล่าญาติมาลีว่าแม่ๆตะเคหัวอ่ะยังอัตตันกลางเลยกูสิเนี่ยญาติมาลีตั้วลงเสียจ้ายกอาโกเนี่ยไปสู่อามาเลยกูสิก็เลยจะไปมาดูบาเลยแต่แม่นี่ก็แม่อนันต์นี่เนี่ยก็ไม่ตัดเนี่ยป่ะเนาะไอ้ญาติก็แม่อนันต์นี่ก็แม่อนันต์สรแล้วจะลูกเนี่ยห่วงอ่ะเนี่ยมามาสู้ sorry เนาะกูกระโดดๆๆกูด่าบาด่าไม่กันเลยใช่ป่ะเลยไม่กันเลยด่าหลุหลุพี่ตั้วพี่แล้วมาด่ากูสิล่ะกูสิญีกูมามาเนี่ยก็อมรมาเนี่ยก็အတားဖာတာဘယ်လိုပါလဲပျော်ကိုရပျော်လေးဒီကကုဆက်ပါစေဆိုတဲ့သဘောနဲ့ဟုတ်ကဲ့ဒါဆိုဒီစီမှာလူရစိတ်ဖြစ်စီမှုတွေတအားများကြရအောင်လားဒါဆောင်မလို့ခဏစေပျော်စေပြက်စေပြောရပါခက်စေပေါ့မင်းရဲ့သွားကြမှာလို့ဘယ်စီသွားတိတ်မလားရေသွားမလားကွာစီဆန်းချောင်းစီသွားမလားကွာစီသွားရင်တော့ကိုစီသူဆိုကိုတန်ရတန်ရကဲဘာဒီနေ့ဒီနေ့ဒီနေ့လူပါနော်ဒီရခရော့တိုင်းဆိုတဲ့စားကြောင်းကခရော့တိုင်းဆိုတဲ့ဆိုင်ကနေမှကမကထမတိပြီးရနော်လာပြီးတော့မှမစစ်တော့တာဘေးနားမှာပါရမီဖြည့်ပြီးတော့အတန်လေးနဲ့ပါရမီဖြည့်ရဲကိုစစ်ကြတော့လဲရုပ်ခန့်စိုးလေးနဲ့အခုပါဘူးရုပ်ချောချောလေးနဲ့ပါရမီဖြည့်ရဲဘာပဲပြောပရိသတ်ကလည်းရုပ်ဆိုးတာရုပ်ဆိုးတာချောတာကိုခေါင်းနဲ့မထည့်ပါဘူးဘာပဲပြောစေတနာနဲ့ဆိုရင်ကိုစစ်နဲ့လာတာပဲပတ်သက်ပြီးတော့မှဘဝမှာပွဲတွေကညာကြီးဆိုခဲ့တယ်ဆိုခဲ့တယ်ဆိုခဲ့တယ်ပွဲတွေမှာလဲကိုစစ်ကအယူရဲ့ချိန်ရတယ်ကြောလိုက်ပါဦးထုံးစံတိုင်းဘရောခဏချင်းပါတော့ရတယ်ပွဲတွေဆိုမချိန်ဘူးလို့ရနေပြီပရိသတ်ကြီးလည်းလွတ်ရနေပြီဟုတ်ပါကိုစင်းနဲ့ပွင့်နဲ့ခလာတက်ဆယ်နှစ်ကျော်ကာလမှာပွင့်ကိုစစ်ကိုခေါ်ပြီးတော့ပွဲတပွဲရှိတယ်အဖဘုံမင်းအောင်ထွက်ပွဲဒါပေမဲ့အဖအပွင့်သားပဲကျော်ဒီယုံကြည်သွားနဲ့လိုက်ပြီးတော့မှဖြောဖြည်းနဲ့စိုးတယ်ဒါတခုပဲကိုစင်းကတော့သူ့ကိုပွဲပေါင်းတော့ဆယ်နှစ်ကျော်ပြီဆိုတာအိမ်အောင်သက်ဆယ်နှစ်ကျော်တာလားပွဲတွေကလေတရုတ်ပွဲလားမလားယူရီးယားဘာလားအာမဆန်နေအထုတ်လိုက်ထွက်လိုက်တယ်ပြီးမှပြန်ရတာသူကရှာတယ်ပွင့်ရဲ့အမေကအဲ့ထဲထဲတဲရတယ်အဲ့လောက်ထိမနိုင်ဘူးတဲရတာအဲ့
ရလေအခုလိုလှုပ်နိုင်မှုအတွက်ပဲမဟုတ်ဘူးလားတကယ်တော့ဘွင်းတော့ဟိုလှုပ်တယ်ဆိုတာဘွင်းတော့ပြီးရဆိုတာတကယ်တော့ဘွင်းတော့သားမီးနှစ်ယောက်ထဲရှိတာဘာမှလည်းဟိုယောက်ျားလေးမိုင်လေးရှိတာမဟုတ်ဘူးကို့အမေနဲ့ကိုပဲဆိုတော့တားမီးလေးကိုလာပြီလို့မကြောက်အိုလာပြီလို့လေဆိုတော့ဟိုတကယ်တော့ဘွင်းတော့အမြင်ဒီခုနပြောတော့ဘွင်းတော့ထမင်းကျွေးရဆိုတာလေဒါအားလုံးအလှလုပ်နေရတယ်ဘွင်းတော့ရားတဲ့ပတ်စံလေးကိုမိဘကိုလည်းလှုပ်ကြည့်ရဆင်လို့ဘာဖြစ်နေရလဲစကားပြောနေအောင်စားကြည့်လို့ဆန်းတော့တိတ်ခါလေးထိမ်းပါဟုတ်ပါဒါဆိုတော့ဒီနေ့ဟုတ်တယ်လူလေးမှာခုလိုမျိုးတောင်းတနေရနေပါဝင်ကြတဲ့ဒီရဲ့ సైబర్ ရှင်တွေရောစာချောင်းသူစာချောင်းသားတွေအားလုံးပဲကျေးဇူးတင်ပါတယ်လို့ဆိုလို့ညီမောင်တော့เนาะစောင့်ပေးပါတယ်ဟုတ်ကဲ့ပွင့်တို့တာမီပွင့်တို့ဘောင်းနမလေးရောက်ကနေပြီးတော့ရှင်ရှင်ဒီအားလုံးလေးကျေးဇူးများကြီးတင်ပါတယ်ရှင်ပွင့်တို့ဒီရေပင်းကခဏလေးဖြစ်တဲ့တာတူမဟုတ်ပါဘူးရေရှည်မှာပွင့်တို့ပြန်လေထူထောင်ရေးအတွက်တို့ကျမ်းမာရေးစီးပွားရေးတို့ရဲ့ပြိုပြတ်သွားတဲ့ဘဝတွေအိမ်တွေအများကြီးပြန်လေထူထောင်မှုအတွက်ပွင့်တို့တွေခဏလေးနဲ့မိမသွားပဲနဲ့အတက်နိုင်ဆုံးပွင့်တို့ဆက်လက်ပြီးတော့ဝင်ရပေးပါလို့လေပွင့်ရအားလုံးမေတ္တာရက်ခံစီပါတယ်ခဏရေရှည်နဲ့အခုလိုမျိုးပြည်သက်တွေကြားတဲ့ရောက်အောင်ပေါင်းကူးပေးတဲ့ဆယ်လီကဘာဆယ်လီကဘာကိုလည်းကျေးဇူးများတင်ပါတယ်ဆယ်လီကဘာလည်းဒီထက်မှအများကြီးအောင်မြင်ပါစေเนาะအများကြီးတိုးပွားပါစေဆုတောင်းပေးပါတယ်ကျေးဇူးတင်ပါတယ်ရှင်